ဘလိုလက္ခဏာတွေပေါ်လို့ရှိရင်အစာမြေပြွန်ကင်ဆာကိုသံသယရှိမလဲပေါ့နော်အဲ့တော့အစာမြူရတဲ့နေမှာအခက်အခဲရှိတယ်အစာမြူရတာနင်းတယ်တိဆုတ်တိဆုတ်ဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်တို့စိတ်ပူတယ်နော်အစာစားပြီးတိုင်းပြန်ပြန်အန်ထွက်တယ်အစာအခုပဲလုတ်လိုက်တယ်အထဲကိုမရောက်တော့ဘူးပြန်ပြီးတော့အန်ထွက်လာတယ်နောက်စားပြီးလို့ရင်ပတ်အောင်နေတယ်ခဏတစ်ဖြုတ်မဟုတ်ဘူးနာတာရှိပေါ့နော်အကြာကြီးရင်ပတ်အောင်နေတယ်နောက်အကြောင်းမဲ့ကိုလေးကြီးနေကြာလာတယ်။နောက်တချို့ကလည်းအစာမျိုးပြွင်ထဲမှာအစာတွေရှိတဲ့ခါကျတော့အောက်ကိုမစင်းတော့ဘူးမစင်းတော့ဘဲနဲ့အပေါ်တက်တက်လာတဲ့ခါအဆုတ်ထဲကိုရောက်သွားတယ်အဆုတ်ထဲရောက်တဲ့ခါကျတော့ခဏခဏချောင်းဆိုးတယ်လူကြီးအဲ့ဒါဆိုရင်လည်းကျွန်တော်တို့အစာမျိုးပြွင်ကိုတန်လျာရှိပါတယ်။နောက်တချို့ကင်ဆာတွေကတော့သွေးအန်တာပေါ့နော်သွေးအန်နေသွေးဝင်သွားတယ်အဲ့ဒါဆိုလည်းကျွန်တော်တို့အစာမျိုးပြွင်တန်လျာရှိတယ်။နောက်ကြည့်လိုက်လို့သွေးအားနေတဲ့လူကြီးအဲ့ဒါမျိုးဆိုလို့ရှိရင်တန်လျာရှိပါတယ်နော်လေဘင်းကိုစမ်းကြည့်လိုက်လို့လေဘင်းမှာအလုံးကျိတ်ရှိတဲ့လူတွေဆိုရင်ကျွန်တော်တို့အစာမျိုးပြွန်တန်လျာရှိပါတယ်အဓိကကတော့အစာမျိုးပြွန်တန်လျာရှိတာကတော့ပိန်သွားတဲ့လူနဲ့အစာမျိုးရခက်တယ်အစာနေနေမျိုးရခက်တယ်ဆိုရင်တော့ဆရာဝန်စောစောပြဖို့လိုပါတယ်တချို့ကတော့မျိုးရခက်တာမဟုတ်ဘူးသူ့စိတ်ထဲမှာခံစားနေရတာပေါ့နော်လေချောင်းထဲမှာတစ်ဆုတ်လို့ဖြစ်နေတယ်မျိုးလို့မရအောင်ဒါပေမဲ့အဲ့လူတွေကိုကျွန်တော်တို့ကတေချာယောဂမေးကြည့်လိုက်တော့ကိုယ်လေးရင်ကြတာလည်းမရှိဘူးမျိုးရိုးလည်းမရှိဘူးထမင်းလည်းသူစားလို့ရတယ်ချောင်းလဲမစိုးပိန်လဲမသွားဘူးဆိုတော့သူ့ကိုကျွန်တော်တို့ကအားပေးတယ်ဒါကတော့ကင်ဆာလက္ခဏာမဟုတ်တော့ဘူးเนาะအထဲမှာတစ်ခုခုလေဆိုးတာဖြစ်ရင်ဖြစ်မယ်ကြွက်သားမကောင်းတာဖြစ်တချို့လဲကျွန်တော်တို့ခဏခဏလာပြတယ်လေချောင်းထဲမှာတစ်ဆုဖြစ်တယ်ချွဲတွေရှိတယ်အဲတစ်သက်ထဲမှာတစ်ခုခံနေသလိုပဲကင်ဆာကိုကြောက်လို့ပေါ့เนาะဆိုတော့ကျွန်တော်တို့တခြားရှာပေးတယ်ရှာပြီးရှင်းပြတယ်အသိစိတ်ကူတယ်ဆိုလို့ရှိရင်တော့တမှန်ရိုက်တာလို့မှန်မြောင်းကြည့်တာလို့ပါပုံမှန်ကတော့ယောဂမေးလိုက်လို့ရှိရင်ကင်ဆာလားအဲကင်ဆာမဟုတ်တဲ့အစိုးရင်စိတ်များတဲ့ယောဂလားကျွန်တော်အကျဉ်းတော့ခွဲလို့ရတာပေါ့เนาะအဲ့တော့ပိန်သွားမယ်အကျိတ်ပေါ်မယ်သွေးဝင်သွားမယ်ဝင်းမဲမယ်ဆိုရင်တော့ကင်ဆာကိုကျွန်တော်တန်လျာရှိပါတယ်အဲ့ပထမပိုင်းသုံးပုံတပုံပေါ့နော်အစာမျိုးပြွန်အကြောင်းပေါ့ဒုတိယကတော့အဖြစ်အများဆုံးဒီအစာရင်ကင်ဆာပေါ့နော်အစာမျိုးပြွန်ပြီးလို့ရှိရင်အစာတွေကအစာရင်တွေကိုရောက်တော့ရောက်သွားပြီးရင်ဥသိမ်ကိုရောက်မယ်ဥသိမ်ရောက်ပြီးရင်ကျွန်တော်တို့ဥမာကြီးတွေကိုရောက်အစာရင်ကင်ဆာကတော့ဒီကျွန်တော်တို့လောလောဆယ်စဉ်းရင်းရတော့ပမာပြီမှာဒုတိယအဖြစ်အများဆုံးကင်ဆာပေါ့နော်ပထမကအဆုတ်ကင်ဆာဒုတိယအဖြစ်များဆုံးကတော့အစာရင်ကင်ဆာဘလို့လူတွေကဘူဖြစ်လဲပေါ့နော်အစာရင်ထဲမှာအစာရင်ပိုးရှိတယ်လူတွေသူ့လိုလူတွေကအစာရင်ကင်ဆာဘူဖြစ်များတယ်နောက်တချို့လူမျိုးတွေကမျိုးရိုးလိုက်တယ်ခေါ်ကြတာပေါ့နော်ဒီတရုတ်လူမျိုးတွေတချို့ဂျပန်နိုင်ငံတချို့နေရာဟာတွေနော်နောက်အစာရင်ကင်ဆာအဖြစ်များတဲ့ထင်မှာဗမာပြည်လဲပါတာပေါ့နော်အရှိတောင်အရှာနိုင်ငံတွေကအစာရင်ကင်ဆာအဖြစ်များတယ်နော်နောက်အစာရင်ကိုအရင်တော့ခွဲထားဦးတယ်လူတွေဖြစ်တာများတယ်နောက်သွေးအုပ်စုအေသမားတွေကအစာရင်ကင်ဆာပိုဖြစ်တာများတယ်။အိုသမားတွေကတော့အစာရင်အနာဖြစ်တာများတယ်နော်။တချို့အလုတ်ကင်တွေပေါ့မိုင်းတူးတဲ့လူတွေ၊ rubber လုတ်တဲ့လူတွေ၊ metal တွေလုတ်တဲ့လူတွေအဲ့လိုလူတွေကလည်းအစာရင်ကင်ဆာကိုအဖြစ်များတယ်။အဓိကဖြစ်တဲ့အထဲမှာတော့အစာရင်ပိုးကလည်းအဓိကပါတယ်။အစာရင်ပိုးကိုကျွန်တော်တို့ကပေါ့ပေါ့ဆဆပဲသဘောထားတာပေါ့နော်။အစာရင်ပိုးကဘယ်လောက်ထိဆိုးလဲဆိုလို့ရှိရင်ဒီကမ္ဘာကျန်းမာရေးအဖွဲ့ပေါ့နော်နောက်တစ်ခါဒီကမ္ဘာကင်ဆာအဖွဲ့စည်းကနေပြီးတော့1994ရာစပြီးတော့ကင်ဆာဖြစ်စေနိုင်တဲ့အဆင့်1လို့သတ်မှတ်ထားတယ်အဆင့်1ဆိုတာဒီကောင်ကိုတေချာကုရင်ကူမကုလို့ရှိရင်ရေရှည်မှာဆိုကင်ဆာဖြစ်နိုင်တာပေါ့နော်အဲ့ဒါကိုတော်တော်များများကအစာရင်ပိုးကိုပို့ပေါ်ဝယ်ထားကြတယ်တတိလည်းမထားကြဘူးကြောက်လည်းမကြောက်ကြဘူးပေါ့နော်ဘီပိုးစီပိုးဖြစ်ပြီဆိုတော့ကြောက်တယ်ဘီပိုးစီပိုးဖြစ်ပြီဆိုရင်အသေးကင်ဆာဖြစ်မှာလူတိုင်းကြောက်တယ်ကြောက်ပြီးတော့ကုကြတယ်အစာရင်ပိုးရှိတယ်ဆိုလို့ရှိရင်တော့ပေါ့ပေါ့ပဲတိတ်ပြီးတော့မကုကြဘူး။အစာရင်ပိုးကလည်းခုနအစာရင်ကင်ဆာဖြစ်နိုင်တဲ့အထဲမှာဆိုတော့အဆင့်1လို့သတ်မှတ်ထားတာပေါ့နော်။အဆင့်1ထဲမှာဘာတွေပါလဲဆိုရင် B ပိုးပါမယ်, C ပိုးပါမယ်,အစာရင်ပိုးပါမယ်။အဲ့တော့တအိမ်ကောင်းကင်ဆာဖြစ်တဲ့ Papilloma virus ဆိုတာပါမယ်။နောက်ဆေးလိပ်တွေပါမယ်။ Mining ပေါ့နော်။ Mine 2ကနေထွက်လာတဲ့အမွှေးတွေပေါ့။ဒါတွေကအဆင့်1။နောက်တစ်ခါကျွန်တော်တို့အမိုးမှာလုတ်တဲ့ Epistop အပြားတွေပေါ့။အဲ့ဒီဟာတွေကကင်ဆာဖြစ်စေတယ်။ဒါမှမဟုတ်နောက်ပိုင်းမှာ Epistop အပြားတွေကကျွန်တော်တို့ဘယ်လိုမှမသုံးကြတော့ဘူး။တချို့တွေဆိုလို့ရှိရင်အိမ်မှာရှိတဲ့ Epistop အပြားတွေကိုဖယ်ပလိုက်ကြတယ်။အရင်တော့ကဗမာတွေသုံးလဲဆိုလို့ရှိရင်ဒီအပူပေးတဲ့ pipeline တွေမှာအပူခံအောင်လို့ဆို Epistop ဒီနဲ့ quantity နဲ့ပတ်ကြတယ်။နောက်ပိုင်းကျတော့ကင်ဆာအဖြစ်များတဲ့အတွက်ဒီ Epistop ပါတဲ့ပစ္စည်းတွေကိုဘယ်သူမှတိတ်မသုံးကြတော့ဘူးနော်။တော်တော်များများကအဲ့ဒါကိုလက်မခံကြတော့ဘူး။ဒီပြင်အပြားတွေပဲသုံးကြတယ်။အဲ့တော့ B ပိုး C ပိုးဖြစ်ရင်ကုစုလို့အဆိုင်ပိုးဖြစ်ရင်လည်းတိကျကုဖို့လိုပါတယ်။မကုဘူးဆိုလို့ရှိရင်နောက်ဆက်တွဲနေတဲ့အဆိုင်ရောင်တာအစာရင်နာသိကြလို့ရှိရင်အစာရင်ကင်ဆာကိုသူဖြစ်စေနိုင်ပါတယ်
C-Firm, caring for well-being.